Hello မင်္ဂလာပါကျွန်တော်ကတော့ဘင်ဂျမင်ဆုံးဖြစ်ပါတယ်ကျွန်တော်အခုအိန္ဒိယမှာရောက်နေပါတယ်ဆစ်ရှောင်းနေတယ်ပေါ့နော်ပြီးတော့ကျွန်တော်ခုလောက်ဖြစ်တာကတော့ဒီဘက်မှာကျွန်တော်မိသားစုတွေလည်းရောက်ဖြစ်လာကြတယ်ပြီးတော့ဆိုတော့ကျွန်တော်ဒီဘက်မှာအချင်းစုဖြစ်တယ်ပြီးတော့ charity တွေလောက်ဖြစ်တယ်ပြီးတော့ guys from chin ဆိုပြီးတော့ကျွန်တော်တို့ညီကို3ယောက်နဲ့လည်းကျွန်တော်တို့fun နေရှာတယ်ပေါ့နော်ပြီးတော့တက်နိုင်သလောက်ကျွန်တော်တို့နိုင်ငံအတွက်ရဲ့ပြီးတော့ဒီ revolution အတွက် voice ရှိနိုင်ဖို့ကြိုးစားနေတဲ့သူတယောက်ဖြစ်ပါတယ်ညာကျွန်တော်တို့ Christian တယောက်အနေနဲ့ကတော့ Christmas ကယေရှုကျွန်တော်တို့အတွက် ဒီကောင်းကင်မှာရှိတဲ့ဒီဂုဏ်တွေအားလုံးကိုခြံထားပြီးတော့ကမ္ဘာပေါ်ကျွန်တော်တို့ကယ်တင်ဖို့အတွက်ရောက်လာတဲ့နေ့ဆိုပြီးတော့ကျွန်တော်တို့သတ်မှတ်ထားတဲ့နေ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်အရင်ရေးပါပြီးတော့ဒီဘယ်လိုပြောမလဲငြိမ်သက်ခြင်းခံစားရတဲ့နေ့ပေါ့နော်အင်းကိုအရင်သတိရပါတယ်ကျွန်တော်အင်းကတငယ်ချင်းနေဘော်ရာကြီးပြီးတော့ကျွန်တော်ဖျားเจ้าနေဒီကလေးမျိုးမှာပေါ့နော်ကျွန်တော်နေတဲ့ရက်ွက်ကမွန်းလိုက်ဖြစ်တယ်ပြီးတော့ဆိုတော့အမအရင်ပျော်စရာကောင်းတယ်သူများဖျားเจ้าနေတဲ့ကျွန်တော်ဖျားเจ้าကအရင်ပျော်စရာကောင်းတယ်ဆိုပြီးတော့ကျွန်တော်ပြောလို့ရှိတယ်ဆိုတော့ carol singing နေတော့ရဲပြီးတော့ညမှာ7နာရီလောက်ထိကိုကျွန်တော်တအိမ်ဗီတအိမ်ဝင်ထွက်နေအလိုဒီယေရှုဖွားမြင်တဲ့အကြောင်းကိုကျွန်တော်တချင်းနေပါ යි ဆိုပြီးတော့ဆူတောင်းပေးပြီးတော့အဲ့လို carol singing နေတော့ရဲအားရန်တရပါခင်ဗျာမြူမုံညာကျန်တို့ရဲ့အဆောင်ရောင်တွေကမခန့်နာလေအတူတူမိသားစုနဲ့အတူ carol the chin we show 2020တုန်းကဆရာဆောင်ပြီးနဲ့လှုပ်ထားတဲ့ဒီ covid ကြောင့်ကျွန်တော်လှုပ်လိုက်တဲ့ home christmas ဆိုတဲ့တချင်းလေးကအခုဆိုရင်အေး home christmas က covid ထက် ပိုပြီးတော့ဟာတီသွားရယ်ပေါ့နော် home christmas home christmas တောင်မဖြစ်နိုင်တဲ့သူတွေအများကြီးရှိနေတယ်ကျွန်တော်ကိုယ်တိုင်လည်းအခုကဆစ်ချောင်ဘဝဖြစ်နေတယ်ပြီးတော့တိုက်နေတဲ့သူတွေတိုက်တယ်ဆိုတော့အေးတချင်းနဲ့ပဲဒီလိုတင်ထားတာတဲ့အေးတချင်းကပိုပြီးတော့အတုံးဝင်လာရယ်ပေါ့နော်ပြန်လန်းစုတောင်းကြမယ်ရှင်လုံးလူချင်းမတွေ့ရလေဤမနူလာတုံးနဲ့တူအစင်းမြဲရှိနေသူမြန်မြန်အချိန်တွေပြန်ကောင်းဖို့မျော်လင့်ရင်းနဲ့ Christmas ကိုဖြတ်တန်းရမှာပါပဲဟုတ်ကဲ့တော့အတင်းထားရမှာပါပဲလူဟာဘယ်သူမှဆိုဒီဟာကိုမမျော်လင့်ထားကြဘူးလေနော်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ဒီ defense force ဒီပေါ့နော်ကျွန်တော်ဘော်ရာရီအရင်ဘော်ရာရင်နေပြီးတော့ကျွန်တော်တို့တိုက်ပွဲဝင်နေတဲ့သူတွေအများကြီးရှိတဲ့အတွက်ကြောင့်ဒီ Christmas ရောက်တဲ့ချိန်မှာလည်းသူတို့အရင်သတိရပါတယ်ပြီးတော့တက်နိုင်တဲ့လောက်လည်းကျွန်တော်တို့ဆူတောင်းချင်းရောပြီးတော့တက်နိုင်တဲ့ဘက်ကနေအများကျွန်တော်လှုပ်တင်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ဆိုတော့အားလုံးအပေါ်မှာဖျားခင်ကနေဇီယာနေလာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းပြောရှင်ချင်းနဲ့ဒီမျော်လင့်ချင်းရရှိကြပါစေလို့ကျွန်တော်ဆုတောင်းပေးချင်ပါတယ်ခင်ဗျာ။ဒီလိုတောင်းဆုလေးတွေချေရင်တချင်းများဝိုင်းဖွဲ့ဆုံးမြေမိသားစုရဲ့ Home Christmas Day